ပတ်စံချမ်းသာတယ်စိတ်ချမ်းသာတယ်အားလုံးပဲမင်္ဂလာပါအောင်ဒီရောဘလုံးကပြန်လဲကျူလိုက်ပါခုဗီဒီယိုကပတ်စံချမ်းသာတယ်အရာအားလုံးကိုဖြည့်ရှင်းပေးနိုင်တယ်ဆိုပြီးတော့ပြောနေမိနေရတဲ့ပုံမှာပတ်စံချမ်းသာတယ်အရာအားလုံးကိုတကယ်တော့ဖြည့်ရှင်းပေးနိုင်လားဆိုတော့ဒီဗီဒီယိုထဲမှာမျှဝေပေးဖို့ဖြစ်တဲ့အတွက်အားလုံးကိုဆုံးနေဆောင်မှကြီးကိုဖိတ်ခေါ်လိုက်ပါတယ်ဒီဗီဒီယိုလေးမစခင်မှာကျွန်တော်ရဲ့ page ကို live follow မလုပ်ထားသေးလို့ရှိရင်လုပ်ထားဖို့တောင်းဆိုချင်ပါတယ်လုပ်ထားပေးရလူတယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်လူတွေကချမ်းသာကြကြတယ်အဲ့ချမ်းသာတာမှာပတ်စံချမ်းသာနဲ့စိတ်ချမ်းသာဆိုပြီးတော့နှစ်မျိုးတက်ခွဲတယ်ကျွယ်ဝချမ်းသာမှုတွေရဲ့နောက်ွယ်မှာမကောင်းမှုတွေရှိတယ်လို့ပဲတွေးမှာချမ်းသာမှုကြောင့်ဂုဏ်ရှိတယ်ကောင်းတယ်ပျော်ရွှင်စရာတွေဖန်တီးနိုင်တယ်လို့ပဲတွေးမှာအဲ့လိုနဲ့ပတ်စံချမ်းသာလူတွေမှာကိုယ်အတွင်းနဲ့ကိုခံယူချက်ချင်းတယောက်နဲ့တယောက်မတူကြပတ်စံရှိရင်ပြောမယ်လို့တွေးထားတဲ့လူတွေဟာလောဘစိတ်နဲ့ပတ်စံတွေကိုရှာရင်ပျော်ရွှင်စရာချင်းတွေကိုမတိမတာကုန်ဆုံးသွားတာကိုသတိထားမှာမဟုတ်ပါဘူးဒါမဲ့ဘယ်ချိန်မှာသတိထားမိမလဲဆိုလို့ရှိရင်တို့ဒုက္ခရောက်တဲ့အချိန်မှာသတိထားမိပါလိမ့်မယ်အဲ့ချိန်ကြမှာကောင်းလာရောက်လို့ချင်းရင်လည်းဘာမှမထူးမှာမဟုတ်ဘူး။ချို့သောပျော်ရွှင်မှုတွေကိုပတ်စံနဲ့ဝယ်လို့ရနိုင်ပေမဲ့ချက်မှန်တဲ့ပျော်ရွှင်မှုတွေရောပတ်စံနဲ့ဝယ်လို့ရမှာမဟုတ်ပါဘူး။ကြည်၍မိစင်မှာပတ်စံရှိရဆိုလို့ရှိရင်ပတ်စံမဲ့တဲ့လူချို့စီကကောင်းမှုနဲ့ဆက်ဆံမှုတွေပျော်ရွှင်မှုတွေရနိုင်ပါတယ်။ဒါပေမဲ့စစ်မှန်ပြီးတော့ကောင်းမှုနဲ့ဆက်ဆံရမှုတော့လူတို့ရှိရဘယ်နည်းနဲ့မှရနိုင်မှာမဟုတ်ပါဘူး။အဲ့လိုသောလူတွေကမိစင်ပတ်စံရှိတော့မှပေါင်းရင်ပေါင်းမယ်။ကြည်၍မိစင်မှာအကြောင်းတစ်ခုခုကြောင့်ပတ်စံမရှိရဘူးဆိုလို့ရှိရင်မိတ်ဆွေနာထွက်ခွာသွားမဲ့လူတွေကသူတို့ပဲဖြစ်ပါတယ်။သူတို့ပေါ်စစ်မှန်နဲ့ဆက်ဆံရင်ဆက်ဆံတာလား။ဒါမို့လို့ရှိရင်သူတို့မှာရှိရပတ်စံကြောင့်သူတို့ကောင်းမှုဆက်ဆံတာလားဆိုတာကိုသိချင်ကြတယ်။တချို့တော့တချေးကြီးကစင်ရင်သားဟန်ဆောင်ပြီးတော့ဆက်သမှုအချို့ပြုလုပ်ကြပါတယ်။အဲ့လိုဆက်သမှုအချို့ပြုလုပ်သွားပြီးရဲ့အခါမှာကြားလာတဲ့အဖြေတွေကချို့တော်လူတွေကပတ်စံမရှိတာကြောင့်ပေါင်းတင်မလုပ်ချင်ကြဘူး။ဘူးညင်ရင်ရအောင်သူရဲ့အတိုင်းအဝန်းမှာပြေထုတ်ကြတယ်။ဥပမာလွယ်လွယ်နဲ့ရှင်းရှင်းပြောအောင်မယ်ဆိုလို့ရှိရင်ပတ်စံရှိရလူကိုချင်းချင်းပဲအပေါင်းအသင်းလုပ်ချင်ကြတာလူ။သို့တော့ချို့တော်လူတွေကစစ်မှန်တဲ့စင်ရင်နဲ့ဆက်ဆံတာကြောင့်သူတို့ပတ်စံရှိသည်ဖြစ်စေမရှိသည်ဖြစ်စေသူတို့အရင်ကကောင်းထားရတာတွေကိုအကြီးရပြီးတော့ကျေးဇူးတင်ကြတယ်၊ကူညီကြတယ်၊သူတို့ကိုကျေးဇူးတင်ကြကြတယ်ဆိုပြီးတော့ရှင်းပွင့်ထားရတွေ့ရပါတယ်။ပတ်စံကအရေးပါတယ်လို့ဘယ်သူမှမတင်ခဲ့ဘူး။အဲ့ပတ်စံကြောင့်ချစ်စစ်၊မိတ်ဆွေစစ်၊တငယ်ချင်းအစ်စ်တွေနဲ့ဝေးကွာနိုင်ဘာကြောင့်ဝေးကွာနိုင်လဲလို့ပြောရမယ်ဆိုလို့ရှိရင်ကိုယ့်ကိုခင်လို့ပေါင်းသင်းမှမသိပတ်စံကိုခင်လို့ပေါင်းသင်းမှမသိဖြစ်တော့ပါပတ်စံနဲ့ဝေးကွာအောင်လုပ်နိုင်တဲ့အရာတွေကိုပုံပွားရဆိုတော့ပတ်စံနဲ့ညီကောက်အောင်လုပ်နိုင်တဲ့အရာတွေကဘာလဲဆိုလို့ရှိရင်ကိုယ့်ရဲ့ကြိုးစားမှုကိုယ့်ရဲ့ပညာရည်ချင်းကိုယ့်ရဲ့ရွေးခေါ်အမျှော်အမြင်စသည်ပေါ်အပြင်ပတ်စံကိုညီကောက်အောင်လုပ်နိုင်ပါချမ်းသာတာရှက်စရာမဟုတ်ပါဘူးဒါပေမဲ့အများရှိရာကျင်းယူပြောရတာလေပတ်စံကလည်းဘယ်တော့မှတည်မင်းမှာမဟုတ်ဘူးပတ်စံကຢာအားလုံးကိုဖြည့်ရှင်းပေးနိုင်လားဆိုရင်ဖြည့်ရှင်းမပေးနိုင်ပါဘူးဘယ်ຢာတွေကိုပဲဖြည့်ရှင်းပေးနိုင်လဲဆိုလို့ရှိရင်ခဏတာပျော်ရွှင်မှုတွေကိုပဲဖြည့်ရှင်းပေးနိုင်အောင်ဖြစ်ပြီးတော့စစ်မှန်တဲ့ပျော်ရွှင်မှုတွေကိုຢာယူဖို့ဆိုတော့ဘယ်နည်းနဲ့မှဖြစ်နိုင်မှာမဟုတ်ဘူးဒါအပြင်ချို့သောကျန်းမာရေးကောင်းအောင်ပတ်စံနဲ့ဝယ်ယူလို့မရသလိုအချိန်တွေကိုလည်းပတ်စံနဲ့ဝယ်ယူပြီးတော့ဖြည့်ရှင်းပေးလို့မရဘူးပြောရင်းနဲ့ပဲဒီဗီဒီယိုဒီမှာနေဆုံးသတ်လိုက်ချင်ပါတယ်။နောက်ထပ်ဗီဒီယိုမှာစစ်မှန်တဲ့ဆက်ဆံရေးကိုဘယ်လိုဖန်တီးရမလဲဆိုတာကိုပြောပြပေးဖို့ဖြစ်တဲ့အတွက်ကျွန်တော်ရဲ့ page ကို like follow save လုပ်ထားဖို့တောင်းဆိုချင်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။